ပြည်ဦးလင်မြို့စီပင်သာယာရေးကော်မတီဝင်ရွေးချယ်ဖို့အတွက်ပြည်သူတွေကိုစားပြုကိုယ်စားလှယ်22ဦးကိုဆန္ဒမဲပေးရွေးချယ်ခဲ့ကြပါတယ်။အိမ်ခိုင်မြဲကသတင်းပေးပို့ထားပါတယ်ရှင်။ပြည်သူလူထုကရွေးချယ်တင်ပြတဲ့စီပင်သာယာကော်မတီဝင်ဖြစ်ဖို့အတွက်ပြည်ဦးလင်မြို့ရပ်ကွက်ကြီး22ခုကနေကိုယ်စားလှယ်လောင်း22ဦးကိုဇွန်လ28ရက်နေ့နံနက်8:00ကစတင်ပြီးရပ်ကွက်တွေအလိုက်ဆန္ဒမဲပေးရွေးချယ်ခဲ့တာပါ။ရွေးချယ်ခဲ့ကိုယ်စားလှယ်တွေကနေပြည်သူလူထုကတင်ပြတဲ့ကော်မတီဝင်2ဦးကိုဆက်လက်ရွေးချယ်သွားမှာဖြစ်ပါတယ်။ကြောဥက္ကရာတီတော့ဒီအလိုက်တက်ခဲ့ရမယ်ဖြစ်ရဆိုတော့ဒီလေးယောက်တည်းရမယ်ဆိုတော့ကြာမင်းပြောရင်တော့ပြည်သူတကယ်လိုလားတဲ့သူတွေပါလာတယ်ဆိုတော့ကျွန်တော်တို့ကပြည်သူအတွက်ပို့ပြီးတော့မျက်နှာမလုံးနိုင်ဘူးဆိုတော့ပြည်ဦးလင်မြို့စီမံသားရအနေနဲ့အားနည်းချက်ပြုပြင်ပြီးပြည်သူလူထုရဲ့လိုအပ်ချက်နဲ့ချိတ်ဆက်ပြီးလှုပ်ဆောင်သွားမှမြို့အနေနဲ့စီမံသားရသွားဖို့လိုတယ်လို့လည်းသုံးသပ်ကြပါတယ်ပြန်တာရဌာနတွေကပြည်သူလူထုနဲ့ထိပ်ပြီးမှုဆက်ဆက်မှုပူးပေါင်းဆောင်မှုတွေနေတဲ့အတွက်ကျွန်တော်တို့ကအောင်မြင်မှုတွေသိမရှိရတော့ဘူး။အဲ့တော့ကျွန်တော်တို့အခုဝေရောက်သတိချက်ခံတဲ့လူတွေနဲ့ရဲဆိုလို့ရှိရင်တော့ပြည်သူလူထုနဲ့လည်းအဓိကအောင်ဆက်ပြီးတော့ဒီတိုင်းပူးပေါင်းဆောင်ရပြီးတော့ဆောင်ရွက်သွားလို့ရှိရင်တော့စီမံလည်းပြောင်းလဲပြီးတော့ပြီးတော့အောင်မြင်လာမှာလို့တော့ပြည်ဦးလင်မြို့နယ်စီမံသားရဲကော်မတီကိုဥက္ကရာတူတွင်းမှုတူနဲ့ကော်မတီဝင်9ဦးနဲ့ဖွဲ့စည်းရမှာဖြစ်ပြီးတာဝန်နဲ့လုပ်ပိုင်ခွင့်တွေကိုဆောင်ရွက်သွားနိုင်ရဖြစ်ပါတယ်။ကော်မတီရဲ့တက်တန်းကို9နှစ်အဖြစ်သတ်မှတ်ထားပါတယ်။ကျွန်တော်ကအင်ခိုင်မြဲပါ